ဇွန်လ၁၀ရက်နေ့ညနေပိုင်းကဘူတထောင်ဖျားနေရှိလက်ဖေးဆိုင်တစ်ခုမှာတနက်နေ့ပြည်သက်ခံရလို့တေဆုံးသွားခဲ့တဲ့စိတ်ကမ်းမြုံနယ်ပြည်အောင်စုကြံ့ခိုင်ရေးနယ်ဖွံ့ဖြိုးရေးပါတီမဟာဦးနေမျိုးအောင်ရဲ့ဇာပနခန်းနာကိုဒီကနေ့ဇွန်လ၁၀ရက်နေ့မနက်ပိုင်းမှာရေဝေးတုတ်တံမှာပြုလုပ်ခဲ့ပါတယ် ဒီကံပြိုးမဟောင်းတချို့နဲ့ပါတီဝင်တရားခန့်ဒီဇာပနအခမ်းအနားကိုတိုးတိုးတိတ်တိတ်တက်ရောက်ခဲ့ကြသလိုဇာပနရဲ့လုံခြုံရေးအခြေအနေကလည်းယူနီဖောင်းဝင်ရဲနဲ့စစ်သားတွေမတွေ့ရပေမဲ့စကားပြောဆက်တွေကန်ဆောင်ထားတဲ့ရပ်ဝတ်တွေလုံခြုံရေးယူထားတာအများအပြားတွေ့ရတယ်လို့မျက်မြင်တူကဆိုပါတယ်ဒီကနေ့ထုတ်နိုင်ငံပိုင်သတင်းစာမှာတော့ဦးနေမျိုးအောင်ဟာပြီးခဲ့တဲ့ဇွန်လ၁၀ရက်နေ့ကြာတာပ
အသက် 56 နှစ်ယွယ်ရှီဦးနေမျိုးအဟာခင်းဖြစ်ပြီးတနအိခန့်အကြာမှာတက်မတော်ဆေးရုံမှာတိတ်ဆုံးခဲ့တယ်လို့ဆိုပြီးပြစ်စတိုတနက်နဲ့ပြစ်ခတ်ခဲ့သူကထွက်ပြေးလွတ်မြောက်သွားကြောင်းလဲဖော်ပြထားပါတယ်ပြည်အောင်စုကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီမှပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းကတော့တက်ခံရတဲ့အပေါ်အခုလိုပြောပါတယ်မြန်နေလေးနာရီတောင်းကျင်လောက်မှာဦးနေမျိုးအောင်ဘိုးထောင်ဖေယာနာကကျွန
ကျွန်တော်တို့ပါတီကတော့ဟိုဆောင်ရွက်မှုတိုင်းကဥပဒေနဲ့အညီပဲဖြစ်ပါတယ်ဗျကျွန်တော်တို့ဒီကိစ္စတွေကလည်းပဲဥပဒေနဲ့အညီပဲဖြစ်မှာဖြစ်ပါတယ်အကြမ်းတ်တက်ပြက်ညှဉ်းပန်းနှိပ်စက်မှုတွေကျွလွန်နေတဲ့စစ်ကောင်စီကိုနိုင်ငံတော်ဝင်းကလူငယ်လူရွယ်တွေကရရလက်နက်ဆွဲကန်ပြီးပျောက်ကြားစနစ်နဲ့တော်လှန်နေချိန်မှာစစ်ကောင်စီရဲ့ကြောတော့နောက်ခံပါတီဖြစ်တဲ့ပြည်ခိုင်ပြိုး
ကျွန်တော်တို့ရဲ့ဒီမိုကရေစီဖွဲ့ချုပ်ပါတီမှာကိုယ်စားလှယ်လောင်းကိုရှုံးနိမ့်ခဲ့သူဖြစ်ပါတယ်ခင်ဗျာ။